내내내 축복을 진튼 나나디 안내해 이따지 축복을 미용판에 며칠 너와 꿀룰에 내딴 날로네 You say that. 와, 뭐노? 지연네오 고 오늘 변비소와이카마 ပါတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီသင်းလေးကကျွန်တော်နေ့ကိုလည်းကြည့်ပြီးမှနည်းနည်းလေးတရားလေးစုစုကလေးရတယ်ပေါ့နော်ဘာလို့ဆိုတော့နည်းနည်းဒီသင်းလေးကနည်းနည်းတာဝန်ကြီးရတယ်ဟုတ်တယ်ရှင်ခေတ်ကသင်းလေးကိုနည်းနည်းတာဝန်ကြီးရတယ်ကျွန်တော်နေ့ဒီသင်းရတာပြတ်သွားပါတယ်ဆိုတော့ကျွန်တော်ဒီချားလေးကိုဒီပြီးတော့ဒီခင်းနဲ့လည်းလိုက်အောင်လဲကျွန်တော်နေ့ကသူပြန်ဆိုထားတယ်ဒီအောင်
ားမယ်ဆိုတော့ကျွန်တော်စိတ်ထဲမှာကျွန်တော်ရှိရယ်ကွာစူးစားခြင်းလည်းရှိရယ်ဒါပေမဲ့ဒီလိုမျိုးကြီးတော့အဲ့လိုမျိုးဖြစ်သွားမှာကျွန်တော်ကျန်တာပေါ့ဟုတ်ဟုတ်ရန်နေပေါ့နော်ပမန်တာကထပ်ပို့ပြီးတော့ရောက်သွားတယ်ဆိုတော့အဲ့တော့ရန်ဝန်တာပါတယ်လို့ဟုတ်ကိုရရန်တော့ရဲ့သူကသူကသူကဆုံးရတယ်မိသားကြတော့အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးအဲ့တချင်းလေးကအဲ့လိုမျိုးပေါ့နော်အဲ့လိုပေါ့တယောက်နဲ့တယောက်နဲ့အဲ့လိုမျိုးပေါ့နော်ဒီလိုတယောက်နဲ့တယောက်ချစ်ရတဲ့ပုံစံမျိုးလေးဆိုတော့ရရအဆင်ပြေပါတယ်ကိုယ့်ရဲ့ကိုကြီးနဲ့ရိုက်ကြတာဆိုတော့စိတ်ထဲမှာလည်းမောင်နှမလိုအရန်ချစ်တဲ့အဲ့လိုမျိုးတယောက်စားတာလွယ်တော့လွယ်ပါတယ်ဒါပေမဲ့တချို့နေရာလေးမှာလိုအပ်တာလေးရောရှိရပါတော့ကိုကြီးကတင်ပေးတယ်ဘယ်လိုဆိုဘယ်လိုလုပ်ဆိုတော့ဟုတ်မေလာနဲ့ကျတော့ကျွန်တော်တို့ကဒီညီမလေးနဲ့ကျတော့အပေးကိုရမ်းမြရပြီဗျာဆိုတော့သူဖြစ်ချင်တာလေးလည်းပြောတယ်ဟိုကျွန်တော်လည်းညီမလေးဒီလိုလုပ်လို့ပြောတယ်ပေါ့နော်ဒါပေမဲ့ဟိုအရင်လည်းပြောစရာမလိုမေလာကတော့ပြောစရာမလိုပါဗျာတည်ရမလားအခုရကလုံးဝပြောစရာမလိုမဟုတ်ဘူးညီမလေးအမှုတကယ်ပြောတာအရင်တော့ရပေါ့နော်ဟိုအရင်တော့ကတော့ကျွန်တော်ကသူ့ဟိုမြင်ဒီညီမလေးကိုသူ့ဘိုင်းပဲသူ့ဘိုင်းနဲ့ပဲမြင်ဖို့ပါလေကျွန်တော်ဂီတာသင်းနဲ့ကာဘာဆောင်းနဲ့အဲ့လိုပဲမြင်ဖို့ပါဒါပေမဲ့ဒီလိုမျိုးတရုပ်ဆောင်နိုင်မဲဆိုတာကျွန်တော်လည်းမထင်သာဘူး TikTok မှာလည်းတကယ်မေးကြီးကြားတာโอ้ไปตีอ่ะล่ะ Of course I know everyone's know เลย อ่ะจริงๆอ่ะจริงๆตัวบีลงเลยจริงนาวไปเนาะลงมาป่ะเนาะลงมาป่ะลงมาป่ะทุลอเสร็จไม่ค่อยเรามาอลุเออลุหมดเลยทีนี้อลุป่ะตื่นนี่มาครับลอเสร็จกูนี่หลุดได้ป่ะแลก็เห็นแค่ยังดอเลยแหละกูอ่ะเออซ้าโบด้วยซ้าซ้าเนี่ยจริงๆแล้วแกนะแกไม่ได้โตๆก็เปียวอยู่ซ้ายสเกียจ้างเลยอ่ะสเกียไม่ได้โหบลูบอกมั้ยโหฉันเนาะไม่ทินท้าหรอกป่ะเนาะดูดิโมโหอตีแล้วดูตีตะเดอินสตรูเมนต์นี่ဆိုแล้วดูอกลงยูทูเรียဆိုแล้วดูอกลงตีตะเดป่ะเนาะสรุปดิโมโหที่ที่ตีเยบายที่สกิลสเกลมาဆိုရင်แล้วดูบลูบอกมั้ยreally improve on ayan to re bon no so ngel li ne da chano the tin ngel so ba phi ayan so ba phi ngel de ngel li le li sa re bon no tu ye di anu pinya twe yo tu chit de sait ko di sa re jesus ba wo thai lo jesus de ma ye blo pyo le so ba di crap ha ko ya crap ka mla khop kum khop kum ka khop kum crap ka ka khop kum ka ka khop kum ka ka lai do ma ti ni ma lo pyo ya nen ne mya wa yi so ya nen ne thai lo li pyo ya ba ko ya jwan do me ya le spidey mai spidey mai a ba le spidey ma ha spidey kaung la oh hla spidey mai spidey oh spidey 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 mai spidey yan do le အားကြရဲအကုန်လုံးအားကြရဲဘွေးဆိုမင်းနေမစီဟဲ့လေကိုယူအားကြရဲဘာလို့လဲဆိုတော့သချင်းနေဆိုရလဲတကယ်တော်ရဲကိုကြီးဆိုလို့ချင်းအတန်းကလည်းဒါလုံးဝထူးကြရဲအထဲမှာပါတယ်ဒီအတန်းကိုကြားလိုက်လို့ရှင်ဒါကိုကြီးအုပ်စုခံမတာလူတိုင်းတန်းတည်ရဲပေါ့နော်တချို့အတန်းမျိုးရေရှိရဲလေအဲ့တော့ဒီတန်းကြားလို့ချင်းစဉ်းစားဒါဘသူဆိုရလဲပေါ့ဒါကိုကြီးကဒီအတန်းပိုင်းမှာဆိုလို့ချင်းလည်းဒါအရန်ဟိုဆိုရဲရတယ်မှာအရန်လည်းတော်ရဲဒါမေလာလည်းကြည့်လို့ပဲလေဟုတ်ဆိုသူအတန်းကပုံသေးဖြစ်သွားရင်ဆိုတော့ဘယ်လာပေးချင်းမဲ့ဆိုဆိုတကယ်မလားရုပ်ကယ်ပြီး MP3 ပါထုတ်လိုက်ပြီဆိုတော့ဒါမေလာစဉ်းစားလားဆိုတော့တက်တည်ပါရဲ့ဟုတ်ဒါမေကိုကြီးလည်းအဲ့လိုအတီးပိုင်းနဲ့လည်းသူကျွမ်းတယ်တရုတ်ဆောင်ပိုင်းမှာဆိုချင်းဒါလုံးဝအောင်ကျွမ်းတယ်ဒီအခုဆိုလို့ချင်းတခြားကိုရရပါလေတရုတ်လိုလည်းပြောတတ်တယ်ထိုင်းလိုလည်းရရဟလားနည်းနည်းဒါတရုတ်လိုလည်းမရဘူးထိုင်းလိုလည်းမရလောလောဆယ်အခုက spidey mine နဲ့ spidey အောင်မနေလို့နေတာကြည့်အဲ့တော့အရင်အကြပါလေကိုရရတော့ဟို spanish တခြင်းပြန်ဆိုတာပါဟုတ်ပါလေ despacito ဟုတ်လေကွာဟွန်လာလာစန်အ spanish လား is it spanish ဟွန်း despacito လည်းမရဘူးဟုတ်
ောက်မယ်ကေရောဘက်စတရာတီတေးဒက်စပါစီတိုတေယာကီတက်ကီတက်ဆာရိုအီတအားကြောင့်ဘယ်လိုလုပ်ရလဲဆိုတော့လေသူတို့ကလေအဲအဲ့လိုမျိုးဆိုရဲထားကြတော့လေမြန်မာလိုခြာရပါနော်ဒက်အေးဟုတ်ပြီစပါးကိုလည်းကြည့်တာချက်တာလေအဲ့လိုပဲချက်တာသိလားဒက်စပါစီတိုအဲ့လိုဒက်စပါစီတိုဒက်စပါစီတိုအဲ့လိုဘာလို့လဲကြောင်းရင်တိုးအပေါ်လိုက်ချက်အော်တပတ်လောက်ဒီစာချက်တယ်လို့ရေအော်အားပြရအောင်အဲ့လိုဟုတ်ဆိုလိုက်တဲ့မျိုးပါနော်တကယ်ချက်တဲ့အချိန်မှာတော့သိရမလားမြန်မာလိုတွေစပါစီတိုရေဒက်စပါစီတိုဟုတ်တယ်အဲ့လိုပြအဲဒီလိုမျိုးအခုလိုမျိုးပေါ့ပါလေရှိရပါတယ်ဒါပေမဲ့နောက်ပိုင်းတော့ဟိုလာရင်တော့ကျွန်တော်တို့ပြောတာပါနော်ကြော်ရပါ့ဆော့လို့ရတယ်ရှင်တယ်မှာဆော့ရှင်တယ်မှာဆော့ဟုတ်ကဲ့ပါကျွန်တော်တို့နောက်ထပ်အနုပညာလှူရှာမှုတွေအများကြီးကျွန်တော်တို့စူးစမ်းပြီးလှူသွားပါမယ်လို့ပြီးတော့ကျွန်တော်ကိုချစ်ပေးသလိုကျွန်တော်ပြည်သက်တွေကိုကျွေးသက်တွေလည်းကျွန်တော်ချစ်ပေးသလိုမေလာကိုလည်းအများကြီးချစ်ပါအာမေလာပြည်သက်တွေလည်းဘာဖြစ်ကျွန်တော်ကိုအာလက်ခံပေးပါဗောနော်လက်ခံပေးပါမင်းချစ်ကြတယ်ဟဲ့ချစ်ကြတယ်တကယ်ပြောနေတာဆော့ဘာဖြစ်ဖြစ်ဖြစ်အာကျွန်တော်တို့ဒီရုံးတော်တို့ဆိုတဲ့သင်းလေးကိုအရင်အပီးရဲ့ပြည်သက်တွေလည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ NDD လေးကိုလည်းကျွန်တော်အာဘာဖြစ်ကျွန်တော်ဘယ်ရမစိုးဘာအကုန်လုံးစူးစမ်းထားပါတယ်အဲ့တော့အားပြီးကျေးဇူးအများကြီးတင်ပါခင်ဗျာအားပေးပါလို့ကျေးဇူးအများကြီးတင်ပါတယ်ဟုတ်